ဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုအချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာအရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင်းချောင်းတစိတစောင်းအပိုင်း34တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ရှင်ဘဝဖြောင်းချောင်းတစည်းတစောင်းဆိုပြီးတော့ပြောပြခဲ့တာလူတိုင်းလူတိုင်းကဘဝကိုဖြောင်းချောင်းတန်းတန်းနဲ့လူရခီးသွားကျင်တာလူရခီးရောက်ချိန်ကလာအဲဘဝဖြောင်းမှုရအနေနဲ့ကတော့တဥစီတဥစီပတ်ဝန်းကျင်အခြေအနေအတိုင်းအဝိုင်းနေရာဒေသအမျိုးစုံတစ်ယောက်နဲ့တစ်ယောက်မတူကြတဲ့အတွက်ကိုဘဝကိုကိုဘလို့ဖြောင်းအောင်သွားမလဲပုံသေးနည်းအနေနဲ့တော့ဘဝကိုဖြောင်းအောင်နည်းမရှိဘူး။အဲပုံသေးနည်းမရှိဘူးဆိုပေမဲ့လို့တဦးတယောက်စီအတွက်ပုံသေးနည်းမရှိတာလားပြောတာပါ။အများနဲ့လည်းပုံသေးနည်းရှိပြန်။အဲဘမုန်းတို့ကိုငယ်တုန်းကအကြောင်းလေးတွေတဖြည်းဖြည်းတဖြည်းဖြည်းကိုဘဝဖြတ်တန်းလာခဲ့တာလေးတွေကိုပြော့ပြော့လာတဲ့အခါမှာဒီတခါဘာသွားမှတ်မိလဲဆိုတော့ကိုချမ်းသာခဲ့တာကိုတည်တယ်ကိုဆင်းရဲခဲ့တာကိုတည်တယ်ငါးတန်းလောက်ထိချမ်းသာခဲ့တယ်ဘယ်လောက်ထိချမ်းသာလဲလို့မေးရင်အရက်ထဲမှာရွာထဲမှာမြို့ထဲမှာအမိအဖတွေဟာအမိအဖလို့ပြောရင်အမိအဖေအမိတို့ညီမရှိတယ်အမိရဲ့အမအမိနဲ့အဖေနဲ့ကတတွဲမိပါအမိအမရဲ့ယောက်ျားအမေရဲ့ခဲအိုပေါ့အဲအဲ့ဒီခဲအိုဆိုတာလေအဖေရဲ့အကူတဝန်းကွယ်တာအဲအမေညီကိုအဖေညီမလို့ပြောလို့ရတာပေါ့အဲအမေအဖေလို့ပြောလိုက်ရင်စီးပွားရေးနဲ့နေတာထိုင်တာတဲ့အိမ်နဲ့နှမိသားစုနေခဲ့ကြတဲ့အိမ်နဲ့နှမိသားစုနေခဲ့ကြအဲ့တော့ချမ်းသာခဲ့တုန်းကလေဒီမိသားစုနှစ်စုလုံးချမ်းသာခဲ့တာဆင်းရဲတော့လေဒီမိသားစုနှစ်စုလုံးဆင်းရဲသွားမိသားစုနှစ်စုကိုပြောမရပါဘူးတစုတည်းပါပဲတဲ့အိမ်ထဲမှာမိသားစုနှစ်စုပေါ့လေနေကြချမ်းသာတုန်းကဘယ်လောက်ထိချမ်းသာလဲဆိုရှင်ပြုတ်လာရှင်ပြုတ်တဲ့အခါမှာအိုးအရင်တုန်းကထုံတန်းစင်လာတယ်ပေါ့လေမိဘဖလာတယ်ရှင်လုံးလဲကြတယ်ဇက်ပွဲထဲတယ်ရုပ်ရှင်ထဲတယ်အိုးအလူလောက်ကြတာမှတ်မိတာပေါ့အဲ့ဒီတုန်းကတိတဲ့အတိုင်းပဲရှင်လုံးတဲ့တယ်ဆိုလို့ရှင်မောင်ရင်လုံးတွေကိုတရွာလုံးကဝိုင်းပြီးတော့ပွေကြခြီကြမြင်းမော်တင်ညထိညသိညနာတွင်တွေကိုမင်္ဂလီတွေဆိုနာတွင်ပေါ့ဒီလိုပဲလဲရင်နေနဲ့ကြိုကြပြုကြဒါတွေသွားမှတ်မိဟုတ်တယ်အဲ့ဒီတုန်းကငယ်တုန်းကမှတ်မိပါသေးတယ်ဂျစ်ကားတစ်စီးမှ900ကျပ်ပတ်စံ900လောက်ပဲအဲ့ဒါအလှလူတာတောင်းချီကုန်တယ်တောင်းချီကုန်အဲဒါပေမဲ့လို့အလူနဲ့ပတ်သက်ပြီးတော့ဘာအကျိုးရှိတုံးလို့ပြောရင်ဘာသာရေးဘက်ကပြောရမှာလားလူမှုရေးဘက်ကပြောရမှာလားယဉ်ကျေးမှုဘက်ကပြောရမှာလားဆိုအဲ့ဒါတွေကအများကြီးပြောစီရတယ်ကပေါ်လာဒီမှာတော့အဓိကထားပြီးကိုဘဝလေးကိုအတိတရားလေးရခဲ့တာကိုဘဝကိုအတိတရားလေးရခဲ့တာကကိုဘဝဖြောင်းလာတာဗောလေဖြောင်းလာတာဒီအတိတရားလေးကြောင့်အဲ့ဒီချမ်းသာတုံးကအဲ့လောက်လူလိုက်တဲ့အလူမှာခဏရခဏလီလို့ပြောရမှာပေါ့လေအိမ်ကလည်းအိမ်ကမြစ်ဘေးရှိတာကိုမြေကြီးတွေကြတဲ့အချိန်တပေါင်းနာကြီးမှဆိုတော့အိုးအဲ့ဒီမှာကိုင်းနေရတဲ့စိုက်ပြီးကွင်းမြင့်ကြီးဖြစ်နေဇက်ပွဲလည်းဒီမှာပဲမန်းတက်ကြီးလည်းဒီမှာအဲတန်ကတော့အရှင်မြတ်တွေအပားတရားမင်းလားအပားတရားမင်းလားကြီးစရာပဲပြောရမလို့သူဝက်ဒီဝက်ဒီလည်းသေတာပေါ့လေတော်ဆိုတော့ဝက်သားလည်းကျွေးတာငှချောက်လည်းကျွေးခုနကခုနလေးအလူကြီးလူလာပါပဲလေမမီသေးတဲ့ဇက်တွေရောဘိတ်သိက်တွေရောဘာဆိုင်ဝိုင်းတွေရောအများကြီးပဲအဖေအကိုအမေအမယောက်ျားအဘလို့ခေါ်တဲ့သူကအခုတော့ဆုံးသွားချင်လွန်ခဲ့တဲ့နှစ်နှစ်လောက်ကသူပြောတဲ့စကားလေးတခွန်းပဲမမတာတာကြံခဲ့တယ်မဆုံးခင်ဒီပြောတော့အသက်အရွယ်90ကျော်မှဆုံးတယ်အလူလူရတာတဲ့တခုပဲမမီဘာမှတ်မိတာတော့ဆိုတော့ဒီဇက်ပွဲထဲတာတွေမှတ်မိတာ
အာမန္တကြီးတွေနဲ့လူကြတန်းကြတာတွေကိုမှတ်မိတာလို့မပြောဘူးသူကဘာသွားပြောတုံးဆိုတော့တန်ခါတော့အပားတရားပင့်ပင့်ပြီးအိမ်ပေါ်အရင်ကြွအိမ်ကလည်းအိမ်သိကိုတိုက်လို့ခေါ်တာပေါ့လေအရင်တော့ရွာမှာဆိုရင်တော့တိုက်ပေါ့အုံနဲ့အုံနဲ့ဆောက်ထိုင်ရင်တိုက်ခေါ်တာတိုက်ပေါ်ပင့်ပြီးတော့အလူမန်းတက်တဲ့ကြွတဲ့အခါမှာကြွလာသမျှဆရာတော်တန်ခါတော်တွေအကုန်လုံးကိုသင်္ကန်းကတ်တယ်အဲ့မှာတဏ္ဍကုံသီလာဆောက်တည်ပြီးသင်္ကန်းကတ်ကတ်ပြီးတပည့်တော်တို့သင်္ကန်းကိုဝှေ့ယုံသုံးဆွဲသုံးဆောင်တော်မူပါဗျာဆိုသင်္ကန်းကတရောင်လေကျိုးပြာဆိုတာဘာဆိုလားပဲပြန်ပြောနေကျိုးပြာသင်္ကန်းပေါ့လေအရင်တော့ကတော့တထုံတွေရရှားတာကိုပေါ်ပလင်ဆိုရင်ကျိုးပြာလောက်ဆိုကောင်းလာအဲအဲ့လိုသင်္ကန်းတွေအဲ့ရာလေးပဲလူခဲ့တယ်မြတောင်းချီသိမ့်ချီကုံခဲ့တယ်မြသူအဲ့ရာလေးပဲမှတ်မိတယ်အဲ့ဒါလေးပဲမှတ်မိတယ်ဩဒါဖြင့်အလူနဲ့ပတ်သက်ပြီးတော့ဘေဟာကအလူရဲ့တန်ဖိုးလဲဘေဟာကအရေးကြီးတာလေဘေကုသူပဲလှုပ်လှုပ်ဘေကုသူပဲလှုပ်လှုပ်မှတ်မိဖို့ကအရေးကြီးတာကုသူကိုမှတ်မိရင်တော့အဲ့ဒီမှတ်မိတယ်မြကုသူဟာအကျဉ်းချင်းအခါကအကျိုးပေးကောင်းကျိုးရနိုင်တာပြန်မှတ်မိလေလေပြန်မှတ်မိလေလေကုသိုလ်တွေဖြစ်နေတာအဲအကုသိုလ်လုတ်ခဲ့လို့အကုသိုလ်မှတ်မိပြန်ရင်တော့လည်းပဲထပ်မှတ်မိလေလေမှတ်မိလေလေအကုသိုလ်တွေကထပ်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 ဖြစ်လေလေမကောင်းဆိုးကျိုးတွေကတိုးလေလေအဲအဲ့ဒါလေးသွားတယ်ကိုယ်တိုင်းလူခဲ့တာမဟုတ်ဘူးကိုကတော့မောင်ရင်လောင်းအနေနဲ့ပျော်တာပေါ့ဟိုလူကချီဒီလူကချီတနခါတွေလိမ့်တောင်စီပစိုးကြီးတွေဝော့အိုးမောင်ရင်လောင်းဆိုတာသိတဲ့အတိုင်းပဲအဲအရှိသင်းအနောက်သင်းအရှိဝင်းနောက်ဝင်းအိုးလေလိုက်တဲ့အလူကြီးပြောမနေနဲ့တော့အဲ့ဒီလောက်ခဲ့သမျှအကုန်လုံးပါဘာကိုပဲမှတ်မိလေဆိုတော့ဒါတော့အစီအစဉ်လေးတစ်ခုပါသွားလိုက်လို့ပါဆရာတော်တန်ဃာတော်တွေကိုပင့်တရဏဂုံသီလဆောက်တည်မန်းတက်တဲ့အကြွမှာမှအဲကိုလူလိုက်တဲ့သင်္ကန်းလေးတွေဝှေ့ယုံပြီးတော့တန်ဃာတော်တွေကြွသွားတာကိုဝန်းတာဝန်းတာအဲဒါအမျက်ဆုံးအလူလားဆိုတော့ဟိုမြက်တဲ့အလူတွေတော့ပါလာတာဗောဓတ်ထက်မြက်တဲ့အလူတွေလည်းအများကြီးရှိသေးတာဟုတ်လို့ပွဲလန်းသဘင်နေနဲ့အဲနေကြရလှုပ်ကြရစီမံကြရတဲ့အခါကြတော့အဲဓာရီလေးပဲအလုတ်ပူလို့တော့ပြောမရကိုကဘယ်ဘက်ကရှူတောင်းကကြည်မာလေဘယ်ဘက်ကရှူတောင်းကကြည်မာလေသာသနာရေးရှူတောင်းကကြည်မာလားသာသနာရေးဆိုကုသိုလ်ရေးပေါ့ရေးကြီးမှုရှူတောင်းကကြည်မာလားလူမှုရေးရှူတောင်းကကြည်မာလားအများကြီးပေါ့ကြည်စရာတွေဒီအလူနဲ့ပတ်သက်ပြီးဖုံဖုံတို့ကငယ်တုန်းကလူတဲ့နေရာအဖေတို့အမေတို့အဘတို့အကြီးတို့ဘက်ကမငွေးမိဘူးအခုအသက်ရွယ်လေးရလာတော့အခုလို့အရွယ်မှမဟုတ်ပါဘူးအဲ့ဒီငယ်ကလေးကပြန်ပြန်အလူနဲ့ပတ်သက်ပြီးပြော့ပြီးအတိတရားလေးရှိလာတယ်ငါဆိုရင်အဲ့လိုအလူကြီးလူမလားအလူနဲ့ပတ်သက်ပြီးတော့ဟိုစဉ်းစားရကနေဘယ်လောက်ထိရောက်သွားလဲဆိုတော့ကို့မှာအတိလေးတိုးခဲ့တာအလုတ်တစ်ခုလုံမယ်ဆိုအခုအလူလူပြီးဆိုရင်ဘာသာရေးဘက်ကလည်းရှိသေးတယ်ကုသိုလ်ရေးဘက်ကသာသနာရေးဘက်ကလည်းရှိတယ်ယဉ်ကျေးမှုဘက်ကလည်းကြည်ရတယ်လူမှုရေးဘက်ကလည်းကြည်ရတယ်ဟာစီးပွားရေးဘက်ထည့်ခြင်းထည့်ပေါ့အလူကိုအဲ့တုန်းကတော့သိအယောင်းဝယ်လောက်တာကိုကိုမိတ်ဆွေငွေချင်းဖောက်တယ်တွေဖိတ်ရတာဒါစီးပွားရေးပေါ့လေအော်အဲ့ဒီမှာငွေကလေးကငွေကလေးကဆိုတော့လူတုံးကတော့ငါးတန်းအဲခုနှစ်တန်းရှစ်တန်းကိုးတန်းဆယ်တန်းရောက်တော့အလူကြီးနဲ့ပတ်သက်ပြီးပြန်ပြန်ပြောတဲ့အခါအခုပြန်သွားတဲ့စကိုင်းအိမ်မှာဓာတ်ပုံတွေရှိနေသေးတာအဲ့ဒီတော့ဓာတ်ပုံပြန်သွားလို့ပြောတဲ့အခါမှာအဲ့ဒီဓာတ်ပုံတွေနဲ့အဲ့ဒီမန်တတ်တွေနဲ့အဲ့ဒီပွဲတွေကိုပြန်မပြောကြဘဲနဲ့အဲ့ဒီသင်္ကန်းလူရတာလေးကိုအရသာတရှိရှိပြောတာဒါမြင့်ဒီလိုလုပ်ကြည့်ပါလားအလူလူလို့ရှိရင်ဟေးဘယ်မန်တတ်မှမထိုးနဲ့ဘယ်လူတွေမှမဖိနဲ့ဘုန်းကြီးတွေကြီးပဲပင့်ပြီးတော့သင်္ကန်းတွေအစုံလိုက်အစုံလိုက်ကတ်ဆုံးကတ်ပြီးအရှင်ဘုရားတို့ပြန်ကြွတော့ဖေယားသာသနာရေးအတွက်ကုသိုလ်ရေးအတွက်ဘလောက်ကောင်းတော့ရှင်းတယ်။ဒါမဲ့လည်းခက်တော့လည်းခက်သားပဲ။အဲ့လိုလူရင်တရွာလုံးနဲ့တဲပါမလား။အဲ့လိုလူရင်အယောင်းအဝယ်နဲ့တဲပါမလား။ဒါလေးကိုငယ်ကလေးကကိုယ်စိတ်ထဲမှာခံစားရတာလေကိုပြန်ပြောချင်တယ်။အဲ့တော့အလုပ်တစ်ခုကိုလုပ်တဲ့အခါမှာကိုဘလို့လုပ်မလဲ။ဒီအလုပ်နဲ့ပတ်သက်ပြီးတော့ကိုရည်ရွယ်တာဒါဆိုရင်ရည်ရွယ်ချက်ကတစ်ခုတည်းနဲ့မပြီးရည်ရွယ်ချက်တစ်ခုတည်းနဲ့လုံအောင်တော့ပတ်ဝန်းကျင်ဆက်ဆက်မှုကအများကြီးရှိတယ်။ဟောသာသနာရေးဆိုတာရှိတယ်ယဉ်ကျေးမှုဆိုတာရှိတယ်။ဟိုးနိုင်ငံတော်အစိုးရတွေအစိုးရတွေအစိုးရတွေတစ်ကမ္ဘာလုံးကရှိတဲ့အစိုးရတွေအတိုင်းပြောရင်တော့
သူ့အနေနဲ့သူနိုင်ငံရေးရှိတယ်ပြည်ရေးရေးရှိတယ်စီးပွားရေးရှိတယ်လူမှုရေးရှိတယ်ယဉ်ကျေးမှုရှိတယ်တခါလေကျတော့သာသနာရေးနဲ့ယဉ်ကျေးမှုကတူချင်တာတူမယ်မတူချင်တာမတူဘူးလို့သွားတွေ့ရအဲ9တန်း10တန်း9တန်း10တန်းကလေးကအတိလေးတရားလေးရလာတော့ဒါလေးကိုသွားမြင်တာဒါလေးသွားမြင်တာအော်အလူလူချင်တာပေါ့သာသနာရေးတသက်ကုသိုလ်ရေးတသက်ဘယ်သူမှဘာမှမပါနဲ့ဒါမြင့်လူမှုရေးပြည့်ရောလားဆိုမဟုတ်ဘူးလူမှုရေးတသက်လုံမယ်သာသနာရေးကိုတသက်လုံမယ်ကုသိုလ်ရေးအတွက်လူမှုရေးအတွက်တသက်လုံလာကြမဟေးတောက်ကြစားကြပြောကြပါကြသူတို့ကြိုက်တာလူမှုရေးလူတွေကြီးပဲကျွေးမယ်အဲ့ခါမျိုးအာရင်ချင်းမှုရင်ချင်းမှုအတွက်ကြတော့ဟောမလိုက်ပြန်အဲ့တော့ငယ်ကလေးကတိခဲ့တာအခုအစိတ်ကိနဖြစ်မှရမဟုတ်ပါဘူးငယ်ကလေးကမင်းဘာလုံမလဲမင်းဘာလုံမလဲဘယ်အလုတ်လုံလို့အလုတ်တစ်ခုလုံရင်ကြည့်စရာတွေကအများကြီးဖြစ်လာအလုတ်တစ်ခုလုံရင်ကြည့်စရာတွေကအများကြီးဖြစ်လာတယ်စကားတစ်ခုပြောရင်ကြည့်စရာတွေကအများကြီးရှိလာစိတ်ကူးရင်လည်းပဲကြည့်စရာတွေကအများကြီးရှိလာတယ်ပြောလို့သာပြောတာပါကုဘဝကံကောင်းလို့ပဲပြောရမလားဆရာသမားကောင်းနဲ့တွေ့လို့ပဲပြောရမလားမိကောင်းဖကောင်းတွေနဲ့တွေ့လို့ပဲပြောရမလားမသိဘူးအဲ့ဒီအကျင့်လေးကအဲ့ဒီအလူအကြောင်းပြုပြီးရတယ်ကိုယ်အလုတ်တစ်ခုလုံတော့မယ်ဆိုရင်ပတ်ဝန်းကျင်ကိုကြည့်ကြည့်လေအလူလူချင်းတိုင်းလူမလူဘူးလူမယ်ခဏထားလူပြီဆိုတော့ကိုလူချင်းတိုင်းလူဘုံမဟုတ်တိုင်မင်းမတိုင်မင်းပဲတင်တယ်တိုင်မင်းရသေးတယ်ကိုတိုင်မင်းတဲ့သူကသာသနာရေးဝါသနာပိုင်းသာသနာရေးအကြံဉာဏ်ပေးမှာကုသိုလ်ရေးတသက်ရင်ကျေးမှုဝါသနာပိုင်းရင်ကျေးမှုထုံနှံစင်လာတွေသူအကြံဉာဏ်ပေးမှာလူမှုရေးဝါသနာပိုင်းလူမှုရေးကိစ္စတွေသူလုပ်မှာစီးပွားရေးဝါသနာပိုင်းအလူထဲမှာတောင်စီးပွားရေးနဲ့ပတ်သက်ပြီးသူအကြံဉာဏ်ပေးမှာအဲ့တော့ကိုကရောအလူလူတို့မျိုးလူရင်တောင်ဒီလောက်3-5မျိုးရှုပ်ပါလာပါတယ်ဆိုရင်ကိုမမြင်မဲနဲ့ပတ်ဝန်းကျင်ကိုမမြင်မဲနဲ့ကိုတခုတည်းပဲခရူးဆိုင်ပြီးလှုပ်ရင်ပတ်ဝန်းကျင်နေနဲ့အဆင်မပြေအဲ့လိုခရူးမဆိုင်မီပဲနဲ့လှုပ်တဲ့အခါမှာဒါလည်းရှုပ်လိုက်တာဒါလည်းရှုပ်လိုက်တာဒါလည်းရှုပ်လိုက်တာလို့ဖြစ်လာတယ်အခုဘယ်နေရာမှာနေမလဲကိုကကုသိုလ်တသက်ရခြင်းနဲ့ဆိုရင်လှုပ်ပါကုသိုလ်တသက်ကြီးပဲစီဝါရေးတက်တက်လုံမယ်ဆိုရင်စီဝါရေးလုံလူမှုရေးတက်တက်လုံမယ်ဆိုရင်လူမှုရေးလုံယဉ်ကျေးမှုတက်တက်လုံမယ်ဆိုရင်ယဉ်ကျေးမှုလုံတကယ်တမ်းကျတော့လောကကြီးမှာအဲ့လိုတစ်ခုနဲ့တစ်ခုတစ်ပိုင်းစီတစ်ပိုင်းစီခတ်ဝေးဝေးခွာနေလို့ရတဲ့အလုပ်မျိုးမဟုတ်ဘူးရတဲ့အလုပ်မျိုးမဟုတ်ဘူးအော်နားလည်လာတယ်သဘောပေါက်လာတယ်ဘလောက်ထိသဘောပေါက်လာတယ်ဆိုကလေးကလေးလို့သဘောပေါက်လာတယ်ပေါ့ခုနှစ်တန်းခုနှစ်တန်းလို့ရှစ်တန်းရှစ်တန်းလို့၉တန်း၉တန်းလို့၁၀တန်း၁၀တန်းလို့တက္ကသိုလ်ရောက်တော့တစ်မျိုးပေါ့သန္တနာပေါင်းယဟန်ဘဝရောက်တော့တမျိုးပေါ့ဒါပေမဲ့အဲ့ဒီတုန်းကကြုံခဲ့ရတဲ့အလူအဲ့ဒီတုန်းကကြုံခဲ့ရတဲ့အလူအကြောင်းပြုပြီးတော့အဘပြန်ပြောတာအဲ့ဒီစကားတခွန်လေးနဲ့အဲ့ဒီအတွေ့အကြုံကိုပြန်ပြီးတော့မြင်ရောင်ပြီးတော့ငါလူရင်ဘယ်လိုလုပ်မလဲငါအကြံဉာဏ်ပေးရရင်ဘယ်လိုလုပ်မလဲကိုကိုတိုင်းကိုကနေရာမျိုးစုံကိုစိတ်နဲ့နေလာတယ်ကိုကိုတိုင်းကိုကပတ်ဝန်းကျင်အလုံးကိုအာယဉ်ကျေးမှုအတန်ပြီးအကြံဉာဏ်ပေးရှင်လာတယ်ပေးကြည်လာတယ်လူမှုရေးစီးပွားရေးပညာရေးအိုးဘာသာရေးသာသနာရေးကုသိုလ်ရေးအဲ့ဒီမှာတပိုင်းစီတပိုင်းစီဆိုတော့အဲ့ဒါကိုပြောတာပေါ့ဟိုလူတွေဟာခွဲထားလို့မရဘူးခွဲထားလို့ရတယ်ဆိုတာလောက်တာတော့ဒီတယောက်ဒီလိုလောက်တာပဲဒီတယောက်ဒီလိုသူယဉ်ကျေးမှုဝါသနာအာတန်တဲ့သူကိုမင်းကွာကုသိုလ်လည်းမရဘဲနဲ့ဘာတွေရှောက်လောက်တာတုံးလို့တွားပြောလို့မဖြစ်သူယဉ်ကျေးမှုအာတန်နဲ့ထဲမှာပဲအဲ့ဒါအကြောင်းပြုပြီးကုသိုလ်စိတ်လေးမွေးပြဖို့ပေါ့သူတစ်ခုနဲ့တစ်ခုကတော့ဆက်ဆက်နေတာပါပဲစီးပွားရေးလုပ်ရင်လည်းကုသိုလ်ရေးလေးပါအောင်ယဉ်ကျေးမှုလေးလုပ်ရင်လည်းကုသိုလ်ရေးလေးပါအောင်အဲပညာရေးလုပ်ရင်လည်းကုသိုလ်ရေးပါအောင်ဘာသာရေးလုပ်ရင်လည်းကုသိုလ်တရားပေါက်ပါအောင်ကိုကုသိုလ်လုပ်ရင်းနဲ့တော့ကျန်တာတွေနဲ့ဆက်သွယ်နေမှာတော့ဒါလို့ဆိုရင်နားလဲပါလေအခုကိုရောဘာလုပ်နေလို့ကိုရောဘလို့အမြင်နဲ့လုပ်လေကိုလို့ချင်တာတခုတည်းပဲလုပ်ရရင်ပြီးရောလားပတ်ဝန်းကျင်အတိုင်းဝိုင်းအခြေအနေအချိန်ခါလေးကိုကြည့်ရလားအဲဘက်ဆုံတော့ဆုံကြည့်ရလားဘက်ဆုံတော့ဆုံမြင်ရလားသူ့နေရာနေကြည့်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 ရလားကြုံရပါတယ်ဖုံမုံလို့ဆိုခဏခဏတခါတည်းအလူဘွဲပင့်နေလိုက်သွားတယ်ကိုကတရားဟောတဲ့ဘက်နေရာပြီလေဘာသာရေးကိုဦးစားပေးတဲ့နေရာနေရပြီလေအိုးတချို့လူတွေများဆိုကိုရင်နေဘယ်နှရက်ဝခိုင်း9ရက်ဝခိုင်းသင်္ကန်းဘယ်နှစုံလုံးတစုံနဲ့အဲ့ဒါဆိုစူပစ်လိုက်တော့
လူတွေကတော့အဲ့လိုဆူတယ်ထင်တာပေါ့အသိဉာဏ်ပေးရတာကိုရင်လေးတွေဘယ်လိုလဲမလဲသင်္ကန်းတော့နှစ်စုံလောက်ပါအဲ့ဒါမျိုးကြတော့ရှင်လုံးလဲတာကြီးတွေပတ်စံအပိုကုံအဆိုင်နေအပိုကုံအဇက်တွေအပိုကုံဆိုင်နေဇက်တွေမထည့်နဲ့အဲ့လိုပြောတာမျိုးကိုကဘယ်နေရာရောက်နေတယ်လဲကိုကတရားခေါ်ပြရတဲ့ဓမ္မဂတိကသာသနာအတွက်ဆုံးမတဲ့နေရာရောက်ရင်တော့အဲ့သင်္ကန်းတော့နှစ်စုံလောက်လောက်ပါကွယ်သုံးလေးရက်နေနေဘယ်တော့ဖြစ်ဖြစ်တပိပရိခရာပြည့်ပြည့်စုံစုံလောက်ပါကွယ်ဒါတွေကတော့ပြောဖြစ်တာကိုရောက်နေတဲ့နေရာနဲ့ကိုပြောရတဲ့ဇာတ်နဲ့အဆင်ပြေအောင်ပြောရတာတမျိုးမြင်တာတော့အားလုံးကြည့်ပေးရတာပေါ့ရည်ကြည်မှုလည်းသူတို့ပါကြမှာအဲနားလည်ပြီးရမှာမြို့နဲ့တောနဲ့ကိုရင်ကျင်းမှုကမတူတောဆိုတော့အတန်ချက်ဆက်ဖွင့်တဲ့လူကတရွာလုံးကြားမှာကြည်နေကြမြို့မှာအဲ့လိုသွားဖွင့်လို့ကမရဘူးအဲ့တော့ရင်ကျင်းမှုဆိုတာကနေရာတကာအပြောင်းအပြင်ရှိတယ်အခြေအနေရရင်ကျင်းမှုကပြောင်းတာရှိတယ်လူမှုရေးရအခြေအနေရပြောင်းတာရှိတယ်ရင်ကျင်းမှုတို့လူမှုရေးတို့ကပတ်ဝန်းကျင်အခြေအနေရပြောင်းတာရှိတယ်သာသနာရေးကုသိုလ်ရေးကတော့အရက်ဒေသပြောင်းပြောင်းနေရာဒေသပြောင်းပြောင်းကုသိုလ်ကတော့ပြောင်းစရာအကြောင်းမရှိဘူးဘာဖြစ်လို့ဘယ်အလုပ်လုပ်လို့ကုသိုလ်ရဖို့ပဲအရေးကြီးတယ်ဘယ်အလုပ်လုပ်လို့အပြစ်ကင်းပြီးစိတ်ချမ်းသာဖို့အရေးကြီးတယ်ဘယ်အလုပ်လုပ်လို့ပြန်တွေးတိုင်းပြန်တွေးတိုင်းကိုလှုပ်လိုက်တဲ့အလုပ်ဟာစိတ်အေးဖို့အရေးကြီးတယ်ဘယ်အပြောပြောပြောကိုပြောတဲ့အပြောဟာပြန်တွေးတိုင်းပြန်တွေးတိုင်းစိတ်အေးဖို့အရေးကြီးတယ်အဲ့ဒါကိုကုသိုလ်လို့ဘုရားရှင်ကိုရောင်မြတ်ကြီးဟောတယ်ကုသိုလ်ဆိုတာအပြစ်ကင်းပြီးချမ်းသာတဲ့အကျိုးပေးတယ်ဆိုတဲ့ဓမ္မတတ္တိကတတ္တကိုလှုပ်တာကုသိုလ်ဖြစ်မဖြစ်ကြတော့ပြန်ကိုလှုပ်သမျှပြန်တွေးတိုင်းတွေးတိုင်းစိတ်အေးတယ်အဲ့ဒါကုသိုလ်ကိုပြောသမျှပြန်တွေးတိုင်းတွေးတိုင်းစိတ်အေးတယ်အဲ့ဒါကုသိုလ်ကိုစိတ်ကူးသမျှပြန်ပေါ်တိုင်းပျော်တိုင်းပေါ်တိုင်းအဲ့ဒါစိတ်အေးတယ်အဲ့ဒါကုသိုလ်ပဲအဲ့ဒီကုသိုလ်မျိုးကြတော့နေရာဒေသအခြေအနေအချိန်ကာလပေါ်ကြည့်ပြီးပြောင်းရိုးထုံးစံမရှိဘူးပြောင်းရိုးထုံးစံမရှိကျန်တဲ့ယဉ်ကျေးမှုတို့လူမှုရေးတို့ကြတော့အခြေအနေပေါ်မူတည်ပြီးပြောင်းနေအေးတို့များတော့လေဘဝဖြောင်းအောင်ကကုသိုလ်ကိုမပြောင်းမဲနဲ့ပဲရှေ့ဆက်သွားကြတာဘဝဖြောင်းတယ်ဒါပေမဲ့ပတ်ဝန်းကျင်မှာယဉ်ကျေးမှုကိုပယ်မလားဆိုတော့ပယ်လို့မရတာလေအများကြီးလူမှုရေးပယ်မလားဆိုတော့ပယ်လို့မရတာလေအများကြီးကိုကနိဗ္ဗာန်ရောက်ကြောင်းကုသိုလ်ကိုတော့အဓိကထားတယ်ဒါပေမဲ့လူမှုရေးလည်းနေအဆင်ပြေအောင်နေပေးရတာယဉ်ကျေးမှုလည်းနေအဆင်ပြေအောင်နေပေးရတာပဲကိုသီလသမာဓိပညာသိက္ခာ300အကျင့်မြတ်နိဗ္ဗာန်ရောက်မဲ့ကုသိုလ်ကိုတော့ဖြောင်းအောင်ပဲထားတယ်အဲ့ဒါကိုတော့အပေါင်းအပိုက်အထီးကိုက်မခံနိုင်ဘူးအဲ့ဒါကိုတော့အထီးကိုက်မခံနိုင်ဒါမြင့်အမေပဲဖြစ်ဖြစ်အဖေပဲဖြစ်ဖြစ်သားကြီးပဲဖြစ်ဖြစ်သားငယ်ပဲဖြစ်သားလက်ပဲဖြစ်ဖြစ်အမကြီးအမလက်အမငယ်ပဲဖြစ်ဖြစ်တိတိကျကျစဉ်းစားကြည့်တော့ကိုကိုတိုင်းအလုပ်တစ်ခုကိုလုပ်မယ်ဆိုရင်ကြည့်စရာတွေအများကြီးရှိပါသေးလားအဲ့လိုကြည့်စရာရှိလို့ကြည့်လိုက်တော့မှဩပတ်ဝန်းကျင်ဘေးဆိုတာအများကြီးရှိပါသေးလားဘေးမြင်မှဘေးကင်းမယ်ဆိုတာအဲ့ဒါသဘောပြောတာအားလုံးနားလည်ပေးရမှာအဲ့ဒါကိုသဘောပေါက်ရမှာကိုလက်ကင်ထားမှာတော့ကုသိုလ်ဘာသာရေးသာသနာရေးနိဗ္ဗာန်ရောက်ကြောင်းတက်တက်ကိုလှုပ်တဲ့အလုပ်ကိုပြောတဲ့အပြောကိုကြံတဲ့အကြံကိုစိတ်ကူးတွေဟာဘယ်တော့မှဟိုအကုသိုလ်အဖြစ်မခံမင်းနဲ့ဖြောင်းဖြောင်းနိဗ္ဗာန်ရောက်ဖို့ပဲအရေးကြီးတယ်ကျန်တာတွေကတော့မြင်အောင်ကြည်စမ်းပါအဖေဆိုရင်လေအမေရှိတယ်သားသမီးတွေရှိတယ်ဆွေမျိုးသားချင်းရှိတယ်အမေဆိုရင်လည်းပဲဟိုဘက်ဒီဘက်ရှိတယ်အဖေရှိတယ်သားတွေသမီးတွေရှိတယ်သားသမီးဆိုရင်လည်းမိဘရှိတယ်ပတ်ဝန်းကျင်အတိုင်းဝိုင်းရှိတယ်အဲ့ဒါတွေကိုတော့နည်းနည်းကြည့်ပါဖြောင်းအောင်တော့သွားဘေးနဲ့လည်းပြဿနာမဖြစ်အောင်နေသွားရင်ကိုယ့်ဘဝဟာအောင်မြင်ပါတယ်ကြီးပွားပါတယ်တိုးတက်ပါတယ်ကိုယ်လုံးသမျှအလုပ်ဟာပြန်တွေးတိုင်းတွေးတိုင်းစိတ်အေးဖို့ကိုယ်ပြောသမျှအပြောဟာပြန်တွေးတိုင်းတွေးတိုင်းစိတ်အေးချမ်းသာဖို့ကိုယ်စိတ်ကူးသမျှဟာပြန်ပေါ်တိုင်းပေါ်တိုင်းစိတ်အေးချမ်းသာဖို့အဲ့ဒါကိုပဲဘဝဖြောင်းချောင်းအကျင့်ကောင်းလို့သဘောပေါက်ပြီးချင့်ကြံကြိုးကိုအားထုတ်နိုင်သဖြင့်ဖြောင်းတဲ့ဖြောင်းပြီးနိဗ္ဗာန်ကိုရောက်စံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း